အားမလို့အားမရဖြစ်နေသူအားလုံးကတမ်းမတော်ချစ်တယ်တိုင်းပြည်ကိုချစ်တယ်နိုင်ငံတော်ချစ်တယ်လက်ရှိနာဆကောက်ကိုချစ်တယ်ဒါပဲအယောဒီမှာ Hello အားလုံးမင်္ဂလာပါထုံးစံတယ်ကျွန်တော်ကတော့နေပြီပါကဲတော့ကျွန်တော်ဒီနေ့ကတော့မတ်လ22ရက်နေ့ကျွန်တော်တို့ကထုံးစံတယ်မယ်နောက်မှာဗီဒီယိုဖိုင်လေးမလိုက်ကျွန်တော်သတင်းကောင်းလေးတွေစပြီးတော့ပြောရမယ်ဆိုတော့ကျွန်တော်မနေ့ကတနေတဲ့နေ့ခေတ်သစ်ကဖော်ပြချက်အရဆိုတော့စစ်ကွေးကောင်ကြီး25ဝန်းကျော်လောက်မဝိုင်းဖြစ်သွားပြီးတော့ကျွန်တော်ကရင်ပြည်နယ်ကြိုင်းစီကြီးမှာတော့26ကိုထပ်မံပြီးတော့ထိုင်းနိုင်ငံဘက်ကိုမင်းအောင်လိုင်းစစ်ခွေးတွေထွက်ပြေးသွားပါဆိုကျွန်တော်ဒါကတော့ခေတ်သစ်ကဖော်ပြချက်အရဆိုတော့အဲ့တော့ကျွန်တော်ဒီနေ့နောက်မှာသတင်းလေးတွေလင်းငါဖို့လို့ရှိပါတယ်အဲ့တော့ကျွန်တော်ပထမအောင်ဆုံးသတင်းကောင်းလေးတစ်ပုဒ်ကတော့ဗလီယန်ညာ breaking news ဆိုရင်ကျွန်တော်တက်လာတာပါစစ်ရှုံးကောင်စီရဲ့အာမတ390အမြောက်တန်ကြီးကိုကျွန်တော်တို့ KIA ကသိမ်းပိုက်လိုက်ပါဆိုကျွန်တော်သတင်းလေးပါပဲအဲ့တော့ကချင်ပြည်နယ်မုံမောက်မြို့နယ်ကျွန်တော်တို့နောင်ကွန်ကျွေးရွာမှာရှိတဲ့အခြေစိုက်စစ်ကောင်စီရဲ့အာမတ390အမြောက်တန်ကြီးကိုကျွန်တော်တို့ကချင်လူမျိုးဦးတက်မတော် KIA နဲ့မဟာမိတ်တပ်တွေကကျွန်တော်တို့မတ်လ27ရက်နေ့မနေ့ကည9:00ခန်းအချိန်မှာအပီးပိုင်သိမ်းပိုက်ရချီချောင်ကျွန်တော်ပထမအောင်ဆုံးသတင်းကောင်းလေးတစ်ပုဒ်ပါပဲအဲ့တော့ကျွန်တော်ဒုတိယသတင်းကောင်းလေးတစ်ပုဒ်ရှိပါသေးတယ်ကျွန်တော်တို့မြကြီးနားဗမော်လိုင်းမှာရှိတဲ့ခမရ438တန်ရင်းနဲ့အမှတ်636ကျွန်တော်တို့ဒုံးတန်ရင်းကို KIA ကထပ်မံပြီးတော့သိမ်းပိုက်လိုက်ပါတယ်အဲ့တော့မတ်လ9ရက်နေ့မှာစတင်နေတဲ့စစ်စီရင်အတွင်းမှာအရေးကြီးသည့် viewer စခန်းပေါင်း19ကျော်အပါအဝင်ကျွန်တော်တက်စခန်း30ကျော်သိမ်းပိုက်နိုင်ပါပြီဆိုကျွန်တော် KIA ကမနေ့ကထုတ်ပြန်ထားပါတယ်အဲ့တော့ကျွန်တော်ဒီနေ့နောက်မှာဒီစစ်မှုထမ်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ရှိကိုလာပို့ထားတဲ့သတင်းတွေကိုကျွန်တော်လိုင်းဝါတွေ့တဲ့သတင်းတွေကိုကျွန်တော်ပြန်လည်ပြီးတော့ကျွန်တော်တင်ပြပေးပါမယ်။လိုင်းဘွားဖော်ပြထားတော့ကျွန်တော်တို့တွန်တင်းမြို့နယ်မှာမီးဖွားနှစ်ဦးသာရှိသည့်အနက်မှာလည်းမီးဖြစ်သူကစစ်မှုထမ်းမဲပေါက်တဲ့ပြင်အဖွားဖြစ်သူနှလုံးရွက်ရီတိတ်ဆုံးသွားပါဆိုကျွန်တော်သတင်းလေးပါပဲ။အဲ့တော့ရန်ကုန်တိုင်းတွန်တင်းမြို့နယ်ကျွန်တော်လက်ပံကုန်းကျေးရွာမှာမီးဖွားနှစ်ဦးသာရှိသည့်အနက်မီးဖြစ်သူတွေစစ်ကောင်စီတပ်တွေစစ်မှုထမ်းမဲပေါက်ကြောင့်တိရှိသွားတဲ့ပြင်အဖွားဖြစ်သူမှာမတ်လ15ရက်နေ့မှာနှလုံးရွက်ရီသိဆုံးသွားကြအောင်ဒေသခံများကတိရှိရပါလေဆိုတော့ကတဲ့မြေဖွားရှိသူအနေနဲ့မြေဖြစ်သူကိုမျိုးမင်းစုံမှာမတ်လ14ရက်နေ့ကစစ်မှုထမ်းရဲမဲနှက်ခဲ့ရတဲ့မဲပေါက်ခဲ့ပြီးတော့မတ်လ15ရက်နေ့မှာတဲ့မြေဖြစ်သူမဲပေါက်တီကိုတိရှိကနှလုံးရိုက်ချက်ချင်းသိဆုံးသွားကြအောင်ကျွန်တော်ဒေသခံများကပြောပြထားပါလေဆိုတော့ကျွန်တော်တို့လေးကိုစင်မကောင်းဖြစ်ကြပါလေအဲ့တော့ကောင်လေးကတဲ့မဲပေါက်တာသူ့အဖွားကိုပြောမပြဘူးနောက်နေ့မှာကောင်လေးရဲ့အဖွားကသူ့မြေလေးမဲပေါက်တာကိုတိတိချင်းဟာအသက်ဖြစ်သွားပြီးတော့တင်သွားရတယ်မြေဖွားလျော်လေးရှိတာဆိုတော့အားငယ်သွားတာပေါ့လေအဲ့တော့အားလုံးလည်းစင်မကောင်းဖြစ်ကြရတယ်ရွာကလည်းသူတို့မြေဖွားကိုတော်တော်ချစ်ကြတာဆိုပြီးတော့တွန်သိမ်းမြို့မှာရှိတဲ့ဒေသခံတူကအရာဝီတိုင်းကိုပြပြထားပါတယ်ဆိုတော့ကအောက်တန်းစားဇွန်ဘဲလုံးနဲ့ဟိုဘက်ကအောက်တန်းစားဂျုံမျိုးမျိုးနဲ့ line မတက်ပြီးတော့ကျွန်တော်တို့ဘက်ကဒီလိုမျိုးအတင်းအဓမ္မစူးစောင်းတာမဟုတ်ပါဘူးမိသားစုတစုမှာဖေးမေကိုလုံကျွေးနေတယ်ကျွန်တော်တားတယောက်ပဲရှိတယ်ဆိုကျွန်တော်တို့ဘက်ကစစ်မှုထမ်းတဲ့ကိစ္စကိုပယ်ဖျက်ပေးပါမယ်ဆိုပြီးကဲအခုတွန်သိမ်းမှာအခုမြေဖြစ်သူမဲပေါက်တော့အဖွားဖြစ်သူကဆုံးသွားတော့မင်းတို့ဟိုဘက်ကအောက်တန်းစားဘောမနဲ့အဲဇွန်ဘဲလုံးလို့မျိုးထွေးမင်းအောင်လိုင်ကဒီကိစ္စကိုတာဝန်ယူမှလာလူတယောက်တိတ်သွားရင်သူ့မှာအားကိုမရှိတဲ့စိတ်နဲ့အားငယ်ပြီးတော့အဲ့တော့ကျွန်တော်ပြောပါတယ်ကျွန်တော်ပုံမှန်လေးကျွန်တော်တို့အခုချိန်မှာ OG နှိမ့်နေရမယ်အရေးကကျွန်တော်ပို့ပြီးတော့အရေးကြီးပါတယ်စစ်ကောင်စီရဲ့အခြေခံတောက်တဲ့နေဖြစ်တဲ့ OG တွေကိုကျွန်တော်များများလေးနှိမ့်နှင်းပေးရမယ်ဆိုကျွန်တော်နောက်မှာနောက်ထပ်သတင်းတွေလည်းရှိပါသေးတယ်မနေ့ကကျွန်တော်တို့ကြီးမြင့်နိုင်မှာလဲမဲနိုင်ဥဆောင်မြေအဖွဲ့မှရောက်ရှိတော်လဲတဲ့အုတ်ချုံရည်မှုပျောက်ဆုံးနေတဲ့ဖြစ်စူပူမြွားဖြစ်ပွားသွားပါတယ်ဆိုတော့အုတ်ချုံမြေဘလောက်ပြီးတော့ကြောက်ချီပန်းလေးဆိုကြီးမြင့်နိုင်မှာမဲနိုင်ဖို့အကုန်လုံးကရောက်ရှိနေပြီဒါပေမဲ့အုတ်ချုံရည်မှုကတော့လောလောဆယ်မှာပျောက်နေပါသေးဖြစ်ဆိုတော့ကျွန်တော်မနေ့ကလှိုင်းရုံဘုရားဖော်ပြထားပါတယ်အဲ့တော့ပန်းလာရက်ွက်ထဲမှာလဲစစ်မှုထမ်းရာလာတဲ့ကျွန်တော်45ဦးရှိရ30ဦးကိုမဲနိုင်မလို့သိရပါတယ်မဲပေါက်သူ3ဦးမှာတဦးကသာရွေးချယ်ဖြစ်ပါသေးတယ်မဲနိုင်ဥဆောင်မြေအဖွဲ့မှရောက်လာတော့လဲအုတ်ချုပ်ရည်မှုကိုလိုက်ရှာတာမတွေ့ပါဘူးလေဖုံးဆက်တွေ့တယ်မရပါဘူးလေမဲနိုင်ဥဆောင်မြေအဖွဲ့များနဲ့မဲနိုင်မြေသူများမှာအတော်လေးပေါ်လို့ရိုက်ပါတယ်ဆိုကျွန်တော်မနေ့ကလိုင်းဖောတော့ဖော်ပြထားပါတယ်ဆိုတော့ကျွန်တော်နောက်ထပ်တင်ဒင်ကောင်းလေးတစ်ခုကတော့စစ်မှုထမ်းဖို့လူငယ်တွေကိုချင်းချောက်ဆင်းသွင်းခိုင်းနေတဲ့ယာယီမှုတူမနေ့ကပြစ်တက်ခံပြီးတော့နေရာမှာတင်းပေါ်ကြီးမီတိတ်ဆုံးသွားတယ်ဆိုကျွန်တော်ဓာတ်ပုံလေးတော့ပြန်လှည့်ပြီးတော့မဖော်ပြတော့ပါဘူး YouTube ကအစည်းကမ်းနဲ့မညီဆိုမနေ့ Telegram မှာယာယီမှုတူကတော့အားရမောက်ပြီးတော့ငရေပြူရောသွားတဲ့ကိစ္စလေးပါပဲအဲ့တော့မတ်လ20ရက်နေ့ည7:00ကျော်ကအချိန်ကမန္တလေးတိုင်းအမရဘူရာမြို့နယ်ကျွန်တော်တို့မိချောင်းတဲ့ကျေးရွာအုပ်စုမှာမိချောင်းတဲ့ကျေးရွာကယာယီမှုတောင်းထုံးဆိုသူကလည်းကျေးရွာအတွင်းမှာရှိတဲ့လူငယ်တွေကိုစစ်မှုထမ်းမှုကိုကျွန်တော်အတင်းအဓမ္မစူးစမ်းနေတာကြောင့်ကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကအရေးယူအပြည့်ပေးပြီးတော့ငရေကိုပို့ဆောင်ခဲ့ကြောင်းသိရပါတယ်ဆိုတော့ကျွန်တော်တို့ဘလောက်တော့မှမင်္ဂလာရှိတဲ့ဒီနေ့လို့ကျွန်တော်နောက်မှာ DBB ကဖော်ပြထားတဲ့ဒီနေ့လို့ရှိပါတယ်ခရိုင်မြို့မှာကျွန်တော်စစ်မှုထမ်းကိစ္စကိုအုပ်ချုပ်ရေးအဖွဲ့ကနေမျိုးစုံပြီးကျွန်တော်တို့ငွေကြေးကောက်ခံနေတယ်ဆိုတော့ကျွန်တော်တို့သတင်းပါပဲအဲ့တော့အချို့ကလည်းလူရှိရသားနဲ့မဲလိုက်တဲ့နေရာမှာလည်းရှောက်ခိုင်းထားတယ်လုပ်ငန်းရှင်တွေကသူတို့သားသမီးတွေကိုအဲ့ဒီအတွက်သုံးလေးသိန်းပေးရတဲ့သူတွေရှိပါတယ်စစ်မှုမထမ်းခြင်းရတယ်တင်ရီကိုတုံးတောင်းပေးရမယ်အုပ်ချုပ်ရေးမှုတွေကလုံငှားပေးမယ်ပြောပါတယ်ရွာတော်များများလိုက်ကောက်နေရပါတယ်အများအမ်းပေးရမလားတော့မသိပါဘူးဆိုပြီးတော့ကျွန်တော် TVB ကဖော်ပြထားပါတော့နောက်တစ်တစ်ခုကတော့နည်းနည်းလေးအရေးကြီးပါတယ်အဲ့ကိစ္စကလည်းကျွန်တော်အခုရက်ပိုင်းတွင်းမှာအကူရေးတဲ့တော်လိုင်းရင်းချောင်းဆိုပြီးတော့ကျွန်တော်လူလိန်အကောင့်များတော်လိန်ကို Facebook မှာပို့နေပါတယ်တော်လိုင်းရဲ့ဗီဒီယိုဖိုင်တွေပြန်တင်ပြီးတော့ကျွန်တော်အလူခံတဲ့ကိစ္စတွေလူလိန်အကောင့်တွေကျွန်တော်များရှိပါတယ်အဲ့တော့ကျွန်တော်မောင်မောင်တွေသိအောင်လို့ကျွန်တော်ဘေးနားမှာခြားပေးထားတယ်
တော်လန်ရေးလူလင်အကောင်များစူးစီးဖော်ထုတ်မှုဆိုကျွန်တော် Facebook page ကိုကျွန်တော်တွားရောက်ပြီးတော့ဝင်ရံပေးပါအမှကျွန်တော်တင်ထားပါတယ်ဘယ်ဖုန်းနံပါတ်ကဘလို့ဆက်ရင်ဒီလိုဝလူလင်မှာဆိုပြီးတော့ကျွန်တော်မောင်နှမတွေ Facebook သုံးတဲ့မောင်နှမတွေအထူးရေးကြည့်ပါတယ်တချို့ကတော်လန်ရေးကိုပြင်ပြပြီးတော့အရန်လူချင်းတဲ့လူမောင်နှမတွေရှိနေဆိုတော့ကဒီလိုမျိုးလူလင်နဲ့တွဲမှာစီလို့ကျွန်တော်ဗေးနားမှာ Facebook page လေးရှာပေးတာလေတို့ရဲ့ page name ကတော်လန်ရေးလူလင်အကောင်များစူးစီးဖော်ထုတ်မှုဆိုတာကိုတွားရောက်ပြီးတော့ဝင်ရံပေးပါအမှအကုန်လုံးကျွန်တော်တင်ပေးထားပါတယ်ဘယ် page တော့ဘလို့လေးလိမ့်နေပါတယ်ဆိုပြီးတော့အဲ့ဒါကျွန်တော်တို့နောက်ဆုံးအနေနဲ့မနေ့ကကျောက်ဆိုးဝယ်ကိစ္စပေါ့နော်အဲ့တော့ကျောက်ဆိုးကတော့ဟိုတယ်လောကတော့ PDF ညီကိုလေးကိုစိတ်ခေါ်ထားတာပေါ့နော်တတိရှိငါ့ကိုနေပြော်လေးမင်းတို့ကောင်တွေလာဖမ်းဆိုတော့မနေ့ကသူ့ဘက်ကတော့ဂျေးအောင်သွားတဲ့ကိစ္စလေးပါပဲအဲ့တော့ဘောမပီမဲ့အဖမ်းခံလိုက်ရတဲ့ကျောက်ဆိုးဝယ်တရင်ကြောင်နဲ့ကြောက်လန့်သွားတဲ့ဘူးလက်လာဆိုရတော့သူ့ရဲ့ Facebook account မှာပုံလေးကိုချက်ချင်းကိုပြောင်းလိုက်ပါဆိုကျွန်တော်ဗေးနားမှာအဲ့တရင်လေးကိုလည်းကျွန်တော်ချပြပေးတာပဲအဲ့တော့ကျောက်ဆိုးကိစ္စလေးမနေ့ကတတော်လေးကို holiday ကျော်ကျော်ဖြစ်သွားပါတယ်ဒီကိစ္စကိုလုံးဝကိုဖမ်းဖြစ်ပါတယ်ဒါပေမဲ့သူတို့ဘောမအချင်းချင်းကျွန်တော်လက်ထောက်ချလို့အဖမ်းခံရတဲ့ကိစ္စပါပဲအဲ့တော့ဟိုဘက်ရောက်ကဒသိန်ဦးလို့ပါတော့တော်တော်လေးကိုပြောနေပါတယ်ကျော်စိုးဦးအဖမ်းခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကတော့စိတ်မကောင်းပါဘူးစိတ်မကောင်းဆိုတော့ကျော်စိုးဦးကဟာတာလေးတွေနားမထောင်လိုက်ရလို့ပေါ့နော်အဲ့တော့ကျော်စိုးကလောလောဆယ်မှာနေပြီးတော့အချုပ်ထောင်တွေမှာအခုချိန်နောက်ဆုံးတော့အထူးထောင်ခံရလို့ပါပဲအဲ့တော့နောက်မှဒီအောက်တန်းစားဘောမကျော်စိုးကိစ္စနဲ့ပတ်သက်ပြီးတော့ဘောမဟိုဘက်ရောက်ကအောက်တန်းစားလော်ဘီတယောက်ဖြစ်တဲ့နောင်တော်လေးဆိုတဲ့ကောင်လက်အုပ်ချီးပြီးတော့နာဆာကအစိုးရရေကျော်စိုးဦးကိုပြန်လှုပ်ပေးပါဆိုကျွန်တော်ငိုတန်ပါကြီးနဲ့တောင်းပန်ထားတဲ့ဗီဒီယိုဖိုင်းလေးကိုကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်လို့နိုင်ငံတော်ရှင်းလို့ NASA အုပ်ဂရိုင်းကိုချစ်လို့ကျွန်တော်တို့ပြောတာဗျာကျွန်တော်တို့မုန်းကြည့်ပါလားဟာမလက်ကောက်ထီးနေပါလေဟာတေဟတေဟတေဟလက်ကောက်ထီးနေမှာကောကျွန်တော်တို့အဲ့လိုကိုမလုပ်ဘူးမလုပ်ဘူးမလုပ်ဘူးဘာကြောင့်လဲကျွန်တော်တို့အားမလို့အားမရဖြစ်နေသူဒီအားလုံးကတတ်မတော်ချစ်တယ်တိုင်းပြည်ကိုချစ်တယ်နိုင်ငံတော်ချစ်တယ်လက်ရှိ NASA အုပ်ဂရိုင်းကိုချစ်တယ်ဒါပဲအယောဒီမှာပုံမှန်22ကောင်းစီဒီပုံမှန်21ရတန်ကြားချက်ကိုလက်ခံရရှိပါကသဖတ်တွေ့ဆုံးညီနန်းချေရှင်းချင်းဆိုင်ရာဤဥပေမြလုံထုံးလုံးမီအင်းတန်ခမ်းကြမ်းနဲ့အညီဆောင်ရွက်ရမည်ကောင်းစီကညီနန်းဆောင်ရွက်ပြီးမှပြည်လည်းမှုရခြင်းလည်းရမယ်ရခြင်းမှလည်းရမယ်အဲ့ဒီပြည်လည်းမှုကတော့ညီနန်းဆောင်ရွက်ပြီးရမယ်အစင်တော့ရှိတယ်ပေါ့ပုံမှန်23ပုံမှန်22ရကောင်းစီရှင်းမောက်တွင်ညီနန်းဖြည့်ရှင်းရ၌ဒီလေမှုမရှိပါကတိုင်ကြားသူတို့မဟုတ်ကျင့်သောမှုမရှိသူသည်တရားရှင်တရားရုံးတွင်ဥပဒေနှင့်အညီတရားဆွဲဆိုနိုင်သည်ကျွန်တော်တင်ပြလိုတာကဒီကိုကျော်စိုးဦးကိုခေါ်ယူစစ်ဆေးမေးမြန်းနေတဲ့ဆိုတဲ့အခြေအနေနဲ့ပတ်သက်လို့သူတို့ဥပဒေအကြောင်းအရတရားထမ်းချက်တွေရှိတယ်ဆိုတာလေးကိုတင်ပြလိုတယ်ပေါ့ဗျာဒီနေ့နိုင်ငံတော်ဒီမှာအထူးကြီးကောင်းစီအစိုးရလက်ထက်မှာတင်ရင်အေဂျင်စီတရားဥပဒေစိုးမိုးရေးကိုရှေ့ရှုဆောင်ရွက်ခြင်းမရှိပဲကြောက်ချီးပန်းလာသူဖားခါမှာစာဝင်တဲ့လုံပိုင်ခွင့်ကိုအတုံးချပြီးတော့ကိုကျိုးရှာနေသူများရှိရင်လည်းကျွန်တော်တို့ကဒီထိုနည်း၎င်းပဲတစ္ဆာပြုပါတယ်ကျွန်တော်တို့အနေနဲ့အဲမီဒီယာဘောမတွေတစ္ဆာရက်တည်ပြီးတော့မီဒီယာဆိုတဲ့အဲဂုံဘုတ်ကိုကင်ပြီးတော့အလွဲတုံးစားလုပ်နေသူများရှိခဲ့ရင်လည်းကျွန်တော်တို့ကဘေးမျိုးမျိုးရံမျိုးမျိုးကြားရောက်ပါသေးပါဘူးကျွန်တော်ပုံနဲ့ကြားရောက်ပါလုံပိုင်ခွင့်ကိုကျွန်တော်တို့ကြော်လုံပြီးတော့တန်တန်တည်းမြတ်လှုပ်ဆောင်ခြင်းမပြုတ်မီအောင်ခင်းသိမ်းဆောင်ရပါတယ်အဲဒိုနီတူတော်ပဲကိုကျော်သူကိုလည်းကျွန်တော်ဒီသတင်းသုံးသက်ချက်တွေပြောရမှာစကလုံးနေဘူးနည်းနည်းထိန်းချုပ်ဖို့ကျွန်တော်ဒီနေ့လုပ်ဆောင်ခဲ့ဘူးလားရှိပါတယ်ကိုကျော်သူဒီလည်းတိုင်းပြည်တည်ငြိမ်အေဂျင်စီကိုလိုလားသူတယောက်ဖြစ်ဒီနေ့အညီဒီခေါ်ယူစစ်ဆေးမေးမြန်းခြင်းမှာပြန်လည်လွတ်မြောက်စေဖို့ကျွန်တော်လွတ်မြောက်ပါဦးတိုင်တဲ့နေပဲဒီကောင်ချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါဘုရားရက်ကလော်ဘီအောက်တန်းစားဒီကောင်လို့နေလေအစ်စ်နေနေပေါ့နော်ဒီကောင်ကအောက်တန်းစားဘောမောင်မှာတစ်စ်နေနေကျွန်တော်တို့လော်ဘီအောက်တန်းစားဘောမောင်နောင်လို့လေးရတော့သူပထွေးကျော်စိုးပြန်လွတ်မြောက်ရည်ကိုသူတို့ကလက်အုပ်ချပြီးတော့နာဆာကအစိုးရကိုတောင်းပန်နေတဲ့ကိစ္စလေးဆိုတော့သူတို့အလှည့်အဖမ်းခံမှာကြောင့်မိုးတန်ပါကြီးနဲ့လက်အုပ်ချပြီးတော့တောင်းပန်နေရတဲ့အဖြစ်တွေဆိုတော့ကျွန်တော်တို့နောက်မှာဆရာလိုင်ဝင်းရဲ့ကျွန်တော်အခုရဲ့ဘိုင်းတွင်မှာအုပ်ကြီးတွေတော်တော်လေးကိုထားကြောက်တောင်းကြမ်းနေတဲ့အတွက်ကြောင့်ကျွန်တော်တို့အုပ်ကြီးတော်လိုင်းစကိစ္စနဲ့ပတ်သက်ပြီးတော့ဆရာလိုင်ဝင်းသုံးသပ်ပြောထားတယ်လို့ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်တော်လန်ရေးရနေအုတ်ကြီးတော်လန်ရေးကိုကျွန်တော်ပြောင်းဖို့လိုအပ်တယ်။အုတ်ကြီးတော်လန်ရေးပြီးရင်ကျွန်တော်နိုင်ငံလုံးမြောက်မယ်။အဲတော့အုတ်ကြီးတော်လန်ရေးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်တယ်။အုတ်ကြီးမှန်သမျှဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းဟုတ်တယ်။အဲဒီအုတ်ကြီးရဲ့အုတ်ချွေရေးရန်တရားအဲလာဝကရဲ့လူတွေအားလုံးဒီကျွန်တော်တို့ရဲ့ရန်သူဖြစ်ကြောင်းဒါဒီပြက်ပြက်သားသားတော်လန်ရေးလုပ်ဖို့အချိန်ကြာပြီ။အဲတော့အဲဒီအုတ်ကြီးတော်လန်ရေးကိုကျွန်တော်တို့ဆင်နွှဲဖို့လိုအပ်တယ်။ကျွန်တော်အကြောင်းမူဒီကိစ္စကိုဒီအပိုင်းတွေမှာလာကြည့်ကြည့်ရင်အစိုးရကလည်းပြည့်ပြည့်သားသားကြီးညာထားပြီးဖြစ်တယ်လို့သက်ဆိုင်ရာ IR ကို IR တွေအထူးသဖြင့် TNL ကလည်းကြီးညာထားပြီးသား KNU ကလည်းကြီးညာထားပြီးသားဖြစ်တယ်ဖြစ်တယ်တွေ့ဒါဒီအုတ်ကြီးတော်လန်ကြီးပဲအဲ့တော့စစ်ကောင်စီရဲ့လုံးဝပြည်သူတွေနဲ့ထိတွေ့နေတဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့တော်လှန်ရေးတည်းရဲ့လုပ်ပြီးဆိုရင်အဲ့ဒီအုတ်ကြီးတွေကိုကျွန်တော်တို့ကောင်းကောင်းနှိမ်နှင်းထားနိုင်ပြီးဆိုရင်ဆေးအာဏာရှင်ရဲ့အုတ်ချွေရန်တရားတိဆောက်လို့မရဘူးဆိုရင်ဟုတ်တယ်ကျွန်တော်တို့
လွတ်မြောက်ပြီပဲအဲ့တော့ကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလောက်ကိုလောရတော့မှာအဲ့ဒီအုတ်ကြီးဒေါ်လာကြီးမှာအဲ့ဒီအုတ်ကြီးတွေကိုစင်းစရာပေးတဲ့စရေးတွေရောစချီတွေရောအကုန်လုံးနော်လာဝကဝန်တန်းတွေရောအကုန်လုံးလောရတော့မှာကျွန်တော်တို့ဒီငွေဦးဒေါ်လာကြီးရဲ့အောက်ကနေပြီးတော့အုတ်ကြီးဒေါ်လာကြီးကိုတနိုင်ငံလုံးအတိုင်းအတာနေစင်နွဲဖို့လိုအပ်နေပြီအဲ့တော့ချစ်ရှင်းလေးပဲကျွန်တော်တို့ဒီအုတ်ကြီးဒေါ်လာကြီးလောက်ကိုလောရတော့မှာမေဦးဒေါ်လာကြီးအခွဲတစ်ခုအနေနဲ့အုတ်ကြီးဒေါ်လာကြီးအုတ်ကြီးဒေါ်လာကြီးလောက်ကိုအုတ်ကြီးတွေကိုအကူညီပေးနေတဲ့စစ်တပ်ကိုဒေါ်လာရမင်းစစ်တပ်ကိုပြန်တိုက်ရမင်းရဲတွေကအကူညီပေးနေရဲတွေကိုတိုက်ရမင်းစစ်တပ်ကအုတ်ကြီးတွေကိုစိုက်ရက်စတန်းတွေအကူညီပေးနေတဲ့လာဝကဝန်ထမ်းတွေမဝါဒဝန်ထမ်းတွေစည်ရေးစချီတွေရက်ွက်တွေကပြူစောတီတွေရက်ွက်တွေကချက်ဖွန့်ပါတီဝင်တွေအုတ်ကြီးနဲ့ပတ်ဆက်ဆက်ပတ်နွယ်နေတဲ့လူအားလုံးကိုတော်လှန်ရေးလုပ်အောင်ပြောချင်တာကအုတ်ကြီးများဟာရက်ွက်သားရအေဂျင့်ကြီးအတွက်လုံးအလုံးလုံးနေတာမဟုတ်ဘူးကိုယ့်ရဲ့ကိုယ်ကိုကာကွယ်ပေးနေတာမဟုတ်ဘူးကိုယ့်ကိုသေတွင်ပို့မယ်ကိုယ့်ရဲ့သားသမီးတွေကိုသေတွင်ပို့မယ်ကိုယ်ကိုယ်ကရှင်ကိုယ်တိုင်ကိုပါသေတွင်ပို့မယ်လူတွေဖြစ်နေတာဖြစ်တယ်ကျွန်တော်တို့ဒီအုတ်ကြီးတော်လှန်ရေးကိုလောအပ်လောဖို့လိုအပ်ပြီဒါဟုတ်တနိုင်ငံလုံးအတိုင်းအတာနဲ့ဆောင်ရရမှာဒီနေရာမှာလူတယောက်ကိုသေစိတ်သက်စီဆိုတဲ့အဟာကိုကျွန်တော်လုံးဝအားမပေးပါဘူးကျွန်တော်ပြောချင်တာကတရားဥပဒေလမ်းကြောင်းကအရေးယူပါဒီကောင်လေးကိုရှင်းကိုရှင်းရမှာသက်ဆိုင်ရာတော်လိုင်းပြောစီတွေကတရားဥပဒေလမ်းကြောင်းကပဲအရေးယူပါဒါပေမဲ့ကျွန်တော်တို့သွားရမယ့်လမ်းကြောင်းကအုတ်ကြီးတွေကိုရှင်းလင်းရမှာဖြစ်တဲ့အတွက်ရှင်းလင်းဆိုတာဖယ်ရှားရမှာအုတ်ကြီးတွေကိုယာတို့ကနေနှုတ်ထွက်ခိုင်းရမယ်အုတ်ကြီးတွေကိုကိုရက်ကရက်ကတည်းကအုတ်ချုပ်ခွင့်မပေးရဘူးအုတ်ကြီးတွေကစစ်ဒီစစ်အာဏာရှင်တွေနဲ့အဆက်အသွယ်ဖြတ်ရမယ်နှုတ်ထွက်ခိုင်းရမယ်အဲ့ဒါမှအုတ်ကြီးတွေကမလုပ်ဘူးဆိုရင်အုတ်ကြီးတွေကိုရှင်းလင်းရေးစီမံချက်တွေနဲ့အဲ့ဒါကိုပြောချင်အုတ်ကြီးတွေကိုရွက်ရွာတွေကနေမောင်းထုတ်ဖို့ရွက်ရွာတွေကနေရွက်ရွာထဲမှာလက်မခံဖို့မြို့ပြင်ထုတ်ဖို့ရွာပြင်ထုတ်ဖို့အချိန်ကြာပြီအဲ့ဒါကျွန်တော်တို့ဒီမြေဦးဒေါ်လာကြီးအကြီးရနေအုတ်ကြီးဒေါ်လာကြီးကိုရောက်ကိုလုံးအောင်ပါအဲ့ဒီအုတ်ကြီးဒေါ်လာကြီးအောင်ပြီကျွန်တော်ရဲ့အဓိကပင်မကြောယူဖြစ်တဲ့ငွေဦးဒေါ်လာကြီးကိုအပြည့်အဝတရားရကံတော့အပတ်မှုကူညီမှုပေးမှာအဲ့တော့အုတ်ကြီးတွေမရှိတော့ဘူးဆိုရင်ဒီကနေ့တော့စစ်ကောင်စီတွေကသူတို့အတွက်လုပ်ပေးမဲ့လူမရှိတဲ့ဖြစ်တဲ့အတွက်ဒီအုတ်ကြီးတွေမရှိတော့တာဖြစ်တဲ့အတွက်သူတို့ကိုကျွန်တော်တို့ရဲ့ PDF တွေကျွန်တော်ရဲ့ဒေါ်လာကြီးတက်ဖွဲ့တွေကနှိမ်နှင်းတဲ့စစ်စင်ရေးတွေမှာအလွန်အမြဲလွယ်ကူသွားမှာဟုတ်တယ်ဒါကြောင့်အုတ်ကြီးတွေကိုနီလန်းပေါင်းစုံနဲ့အကူအညီပေးနေတဲ့မြေစုကိုမစိုးကြည့်သူကတန်းခတ်ရမယ်အေးအေးယူရမယ်တနိုင်ငံလုံးအတိုင်းအတာနဲ့အုတ်ကြီးဒေါ်လာကြီးအုံချွားဖို့လိုအပ်ပြီပြောချင်တာကရန်ကုန်မန္တလေးနေပြည်တော်မှမဟုတ်ပဲတနိုင်ငံလုံးအတိုင်းအတာနဲ့လူပါဝနေတဲ့ဒီအုတ်ကြီးတွေကိုပြက်ပြက်သားသားကျွန်တော်တို့တော်လှန်ဖို့အချိန်ကြာပြီအဲ့တော့စစ်ကောင်စီကိုကျွန်တော်တို့တော်လှန်နေတာမှန်တယ်ဒါပေမဲ့စစ်ကောင်စီအသက်ဆိုးရှည်အောင်အုတ်ကြီးတွေကလုံဆောင်ပေးနေတယ်ဆိုတာယနေ့ဖြစ်ရများကသက်သေပြတာကျွန်တော်တို့ဒီသက်သေအထောက်ထားနဲ့ပြောတာနော်အချိန်တော့ကတော့အုတ်ကြီးတွေကိုအေးအေးယူဖို့တော်တော်မပြောခဲ့ကြဘူး။ဘာကြောင့်လဲ?အချိန်တွေကိုစောင့်ကြည့်နေတာ။ဒါပေမဲ့ဒီနေ့ဖြစ်ရများဟာအုတ်ကြီးတွေကလူပါဝပြီးတိမ်တက်စင်းသတင်းတော့တာ။အဲ့ဒီအကူရှေ့တန်းပို့တာ၊ဖေးတန်းပို့ဖို့စူးစမ်းနေတာ။အဲ့ဒီမှာစစ်တပ်နဲ့ပေါင်းပြီးတော့အုတ်ကြီးတွေကညကြီးတကောင်မနေ့ကကြိုက်တူမှာဝင်းရောက်ဖမ်းဆီးတာ။ဒါဟာလုံးဝတရားဥပဒေမဲ့တရားလက်လွတ်မတရားဖမ်းဆီးမတရားအနိုင်ကျင့်ဓမြတိုက်လူသက်ပြန်ပြီးဆွဲနေခြင်းဖြစ်တဲ့အတွက်ဒီအုတ်ကြီးတွေကိုအေးအေးယူရတော့မှာအဲ့တော့အုတ်ကြီးဒေါ်လာကြီးလှုပ်တဲ့နေရာမှာအုတ်ကြီးယုံနေအလုံးကိုမီးရှို့ရမယ်အုတ်ကြီးအိမ်တွေအလုံးကိုမီးရှို့ရမယ်အုတ်ကြီးရဲ့မိသားစုဝင်တွေအလုံးကိုရက်ရွာတွေကမောင်းထုတ်ရမယ်အုတ်ကြီးရဲ့ဆွေမျိုးသားချင်းတွေအလုံးကိုရက်ရွာတွေကမောင်းထုတ်ရမယ်အဲ့တော့အုတ်ကြီးဒေါ်လာကြီးကိုကျွန်တော်တို့ပြက်ပြက်သားသားလုပ်ဖို့လိုအပ်တယ်အဲ့တော့အုတ်ကြီးဒေါ်လာကြီးကိုလုပ်ဖို့လိုအပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအဖြေကရှင်းရှင်းလေးပါအုတ်ကြီးတွေအားလုံးကိုကျွန်တော်တို့ရက်ရတဲ့ကမောင်းထုတ်နိုင်ပြီတော်လှန်နိုင်ပြီအုတ်ချုပ်ခွင့်မပေးတော့ဘူးဆိုရင်အဓိကစစ်အာဏာရှင်ရဲ့အခြေခံအကြဆုံးဒီအုတ်ကြီးပဲဟုတ်ဒါကြောင့်ဒီနေ့ဒီအချိန်မှာကျွန်တော်တို့ဒီမိမိရဲ့အနီးကပ်ဆုံးရန်သူအုတ်ကြီးပဲဒါဆိုရင်အုတ်ကြီးခေါ်တဲ့အစည်းအဝေးပွဲလည်းတက်စရာမလိုသလိုအုတ်ကြီးခေါ်တဲ့မဲနိုင်ပွဲဝင်လည်းသွားစရာမလိုလို့အုတ်ကြီးလာတာနဲ့ဝိုင်းရိုက်ဖို့နော်အဲ့ဒါကိုကျွန်တော်ပြောရဲ
အုတ်ကြီးကိုဝိုင်းရိုက်လို့အုတ်ကြီးကိုမောင်းထုတ်လို့အုတ်ကြီးရဲ့ဆွေမျိုးသားချင်းတွေကိုရက်ွက်ထဲမှာလက်မခံဘူးမောင်းထုတ်ဖို့လုပ်တဲ့အခါမှာသူတို့ကစစ်တပ်ခေါ်တယ်ပြစောလေးပါမယ်ရဲခေါ်တယ်ရဲခေါ်မယ်အဲ့ဒီလာတဲ့စစ်တပ်တွေရဲတွေကိုတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းဖို့လိုပါတယ်အဲ့ဒါမျိုးတရွာလုံးတရက်ွက်လုံးတလန်းလုံးကထွက်ပြီးဝိုင်းရင်အဲ့ဒီစစ်တပ်တွေအဲ့ဒီရဲတွေမပြည့်ရဲပါဘူးနော်အဲ့တော့ဒါကျွန်တော်ဆရာလိုင်ဝင်းပြောတာတွေကျွန်တော်ပြန်ပြီးတော့ share ပေးတာပါကျွန်တော်ဗီဒီယိုဖိုင်လေးတွေနည်းနည်းလေး share မှာဆိုတော့ပါဆရာလိုင်ဝင်းရဲ့သူ့ရဲ့ official Facebook page ပဲဖြစ်ဖြစ် YouTube မှာဖြစ်ဖြစ်သွားပြီးတော့နားထောင်လို့ရရဲဆိုတော့ဒီအပိုင်းတွေမှာကျွန်တော်ဒီကိစ္စတွေကျွန်တော်အများအားဒီ design manager ကျွန်တော်ပြောနေရပါတော့ဘောမားနေဗီဒီယိုဖိုင်လေးမှာကျွန်တော်တိတ်ပြီးတော့မတင်ပြဘူးဒီအုတ်ကြီးတွေကိစ္စနဲ့ပဲပြီးတော့ဒီ line ပေါ်မှာကျွန်တော်လက်လမ်းမိတယ်လို့ကျွန်တော်မောင်မားနဲ့ကျွန်တော်ပို့ပေးတာနေရှိတယ်အဲ့တော့ကျွန်တော်မောင်မားနဲ့ကျွန်တော်ပြောချင်တာကျွန်တော်တို့ရရင်ရတယ်လို့မှတ်တမ်းယူပြီးတော့ကျွန်တော်ရှိကို email ပဲဖြစ်ဖြစ်ကျွန်တော်ဒီ video file အောက်မှာအကိုကြီးအခုကျွန်တော်ဆက်သွင်းကြည့်လို့ပါအုတ်ကြီးရဲ့ video file ပို့ပေးခြင်းတော့ပုံကျွန်တော်ရှိကိုတိုင်းပို့ပေးပါကျွန်တော်ကိုယ်တိုင်တင်ပြီးတော့ကျွန်တော်ကိုယ်တိုင်ကျွန်တော်တက်ဆိုင်တဲ့မြို့နယ်တွေအုပ်မှာရန်ကုန်ဆိုရန်ကုန်မှာရှိတဲ့ကျွန်တော်ညီကိုတက်ဖို့နေရှိလို့ကျွန်တော်ရအောင် email နဲ့ဖြစ်သူတို့ရှိပြန်ပြီးတော့ကျွန်တော်ပို့ပေးလိုက်ပါမယ်အဲ့တော့နာမည်အတိအကျသူတို့ဗမာနေနဲ့နေရက်လိပ်စာကျွန်တော်ရုပ်သံဖိုင်ရရင်ကျွန်တော်ပို့ကောင်းပါတယ်ကျွန်တော်မနေရဆိုရင်ဒီကျွန်တော်ရေချီမြို့နယ်မှာရှိတဲ့အုပ်ချုပ်ရေးမှူးတယောက်ဘလောက်လူပါဝါလဲဆိုမနေညာ video file ကိုသွားပြီးတော့ကြည့်ပါအဲ့လိုမျိုးဗီဒီယိုဖိုင်လေးကျွန်တော်များများလေးလိုအပ်ပါတယ်ဒီကောင်လေးလူပေါင်းဝါနေတယ်တို့လေးများပြီဆိုတော့ကဒါဆရာလာဝင်းပြောလိုက်တဲ့အတိုင်းပဲကျွန်တော်အုတ်ကြီးတွန်လိုင်းကြီးကမလို့လို့ကိုမြောင်ကျွန်တော်လုတ်ကိုလုံးအောင်ကျွန်တော်အစိုးရပြောတယ်ကျွန်တော်တို့လူကြီးတွေဆိုရင်ကျွန်တော်ဘာမှမလုပ်လို့ရကျွန်တော်တို့တပ်ပြခံကိုကျွန်တော်ပြောနေရမို့ဒီကောင်လေးရဲ့ရက်ွက်ယုံလေးမီးရှို့အောင်ဒီကောင်လေးခိုးနေရလို့မျိုးမီးပြတဲ့အချိန်မှာကျွန်တော်ဝိုင်းပြီးတော့လှော်အောင်ကျွန်တော်မနေရဟိုဒီအရာဝတ္တိုင်းပေါ်မှာဒူရဘက်မှာဆိုလည်းကြည့်ကျွန်တော်တို့အုတ်ကြီးတွေရှေ့မှာဟိုကလုံးနေနောက်ကနေသူ့အိမ်ကိုမီးရှို့လိုက်တာဒါမျိုးတွေကျွန်တော်လူကြီးတွေဆိုရင်ရက်ွက်ထဲမှာကျွန်တော်တို့အုတ်ကြီးတွေကတော့ကောင်းကောင်းဒီရဲ့ဘိုင်းမှာဒီလားရတယ်မှာကျွန်တော်နှိမ်နေမယ်ဆိုရင်ဘယ်သူမှတာဝန်ခံပြီးဒီကောင်လေးလုံရဲမှာမဟုတ်တော့ဒီကောင်လေးမလုံရဲဘူးဆိုရင်စစ်မှုန်ထမ်းမရကိစ္စမှာမဲနေတဲ့ကိစ္စတွေဒီကောင်လေးဘလို့မှမလုံရဲတဲ့အတွက်ကြောင့်အထမမြောက်တော့အထမမြောက်တော့ဆိုရင်ကျွန်တော်တို့မိဘပြည်သူတွေရဲ့တာသမီကိုအကြမ်းဖက်စစ်ကောင်စီကိုကျွန်တော်ထက်စီရမယ်လို့အဲ့တော့ကျွန်တော်လုံအောင်မှာနှစ်ခုပဲရှိတယ်ကိုသားသမီးတွေကိုအကြမ်းဖက်စစ်ကောင်စီကိုပို့ပြီးတော့အသေးခံခိုင်းမလားဒါမှမဟုတ်ရက်ွက်ထဲမှာလုံညီပြီးတော့အုတ်ကြီးဒါမျိုးကျွန်တော်တို့မဲမနိုင်ခိုင်းအောင်ကျွန်တော်တို့ဘက်ကအရင်ဆုံးဖြုတ်မလားဆိုတော့ကျွန်တော်မောင်မားတွေဒီချိန်မှာစီးလုံးမှုတင့်ပြီလို့ကျွန်တော်ပြောတယ်ဗောနော်ကျွန်တော်အဝေးကနေကျွန်တော်မြောက်ပြောနေရမှာကျွန်တော်တို့တကယ်ဖြစ်သွားတဲ့ကိစ္စတွေအများကြီးရှိတယ်ကျွန်တော်ရှေ့မှာလည်းဖတ်ပြပြီးသွားတယ်ကျွန်တော်ဒီနေ့မနေ့ပိုင်းလေးကတော့ဒီကိစ္စလေးနဲ့ပဲကျွန်တော်အဆုံးတိုင်နေကျွန်တော်ထုံးစံလိုက်မယ်ညနေကျမှပဲနောက်ထပ်ဗီဒီယိုပါလေးတစ်ပုဒ်နဲ့ပြန်လာခဲ့ပါဦးမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေအကုန်လုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေဗျာ